မိုင်းနဲ့အန္တရာယ်ရှိတဲ့စစ်တပ်လက်နက်ပစ္စည်းတွေကိုဘလုံနီယာတွေမှာတွေ့ရတယ်လေ။မိုင်းနဲ့မပေါက်ကွဲသေးတဲ့စစ်တပ်လက်နက်ပစ္စည်းတွေကိုတိုက်ပွဲဖြစ်ပွားတဲ့နေရာတွေ၊စစ်ပွဲကြောင့်ဆုံးပြစ်ထားတဲ့မြို့၊ရွာ၊လက်ကွက်တွေ၊အိမ်တွေမှာလည်းတွေ့နိုင်ပါတယ်။ဒါအပြင်လက်နက်ကင်တစ်ဖွဲ့ဖွဲ့ရဲ့ပစ္စည်းတူလောင်မျိုးအဝင်လန်းတွေ၊တရားတွေအနီးတစ်ဝိုက်နဲ့လက်စစ်တပ်အားပင်မလိုင်းတွေ၊ဒါဝါတိုင်ကြီးတွေအနီးတစ်ဝိုက်မှာလည်းတွေ့နိုင်ပါတယ်ဇလင်ရုတ်တံကိုကြည့်ရှုအားပေးနေကြတဲ့မိဘပြည်သူများမင်္ဂလာပါရှင်ခွချင်းကစပြီးနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်စစ်ကောင်စီရာရီတမရဦးမြင့်ဆွေယောဂါကြောင့်ဆေးခွန့်ဖြင့်ဆေးကုသခံယူတဲ့သတင်းကိုပထမဆုံးတင်ဆက်ပေးပါမယ်စစ်ကောင်စီရဲ့အမြခံသမရအဖြစ်ထားရှိထားတဲ့ဦးမြင့်ဆွေမှာအာယုံကျော်အားနည်းယောဂါကြောင့်အစားမစားနိုင်တာနေ့စဉ်ပုံမှန်သွားလာလှုပ်ရှားမှုမလုပ်နိုင်တာတွေကြောင့်နေ့အိမ်မှာဆေးခွက်နဲ့ဆေးကုသမှုခံယူနေရတယ်လို့စစ်ကောင်စီကဇူလိုင်လ18ရက်ညပိုင်းမှာထုတ်ပြန်ပါတယ်။ဦးမြင့်ဆွေဟာ2023နှစ်စံပိုင်းကစတင်ကလှုပ်ရှားရမှာတုံ့ဆိုင်နှေးကွေးတာအစားအသောက်နည်းပါးတာတွေစတင်ခံစားခဲ့ရလို့အထူးကုဆရာဝန်တွေပါဝင်တဲ့ဈေးကူတာမှုအဖွဲ့နဲ့ပုံမှန်ဈေးကူတာမှုခံယူခဲ့ရတယ်လို့ဆိုပါရယ်။ကျန်းမာရေးစစ်ဆေးချက်တွေအရာအာယုံကျော်များနှိကွေတုံးဆိုင်မှုတွေကြောင့်ဖြစ်ပေါ်တဲ့အာယုံကျော်အားနည်းယောဂါခံစားနေရလို့2024ဧပြီလအတွင်းစင်ကာပူနိုင်ငံမောင့်အဲလစ်ဇဘတ်ဈေးကူတာစင်တာမှာအုံနောက်နဲ့အာယုံကျော်ပိုင်းဆိုင်ရာဆေးကုသမှု9ရက်ကြာခံယူခဲ့ပြီးမေလ28ရက်မှဇွန်လ18ရက်အထိနေပြည်တော်ကရင်တထောင်စစ်ဆေးရုံမှာဆေးကုသမှုခံယူခဲ့ကာရင်းကာလအတွင်းဦးမြင့်ဆွေရဲ့မျက်လုံးတွေမှာဖြစ်ပွားနေတဲ့အတွင်းတိမ်တွေကိုခွဲစိတ်ကုသခဲ့ရာအမြင်အာရုံပြန်လည်ကောင်းမွန်လာခဲ့ပေမဲ့အာယုံကျော်အားနည်းယောဂါကိုဆက်လက်ခံစားနေရတယ်လို့ဖော်ပြပါတယ်အဲ့ဒီလိုအာယုံကျော်အားနည်းယောဂါခံစားနေရစေဖြစ်လို့ဇွန်လ18ရက်မှဇူလိုင်လ30ရက်အထိဈေးခွင့်ယူကာနေအိမ်မှာအထူးဈေးကူတာမှုအဖွဲ့နဲ့အနီးကပ်ဈေးကူတာခံယူလျက်ရှိကြောင်းဒါအပြင်ဦးမြင့်ဆွေကိုစစ်ကောင်စီဂျမ်းမာရေးဝန်ကြီးပါဝင်တဲ့အထူးဈေးကူတာမှုအဖွဲ့နဲ့နှစ်ကြိမ်ဂျမ်းမာရေးစစ်ဆေးမှုပြုလုပ်ခဲ့ရာအခြေအနေမှာတိုးတက်ကောင်းမွန်လာခြင်းမရှိသေးပဲအစားအသောက်မစားနိုင်တာအပါအဝင်နေ့စဉ်ပုံမှန်သွားလာလှုပ်ရှားနိုင်မှုမရှိသေးတာကြောင့်စစ်ကောင်စီရဲ့အစီအမံနဲ့အနီးကပ်စေကူတာပေးမှုဆက်လက်လှုပ်ဆောင်နေတယ်လို့ထုတ်ပြန်ချက်ကဆိုပါရယ်အာဏာသိမ်းစစ်တပ်ကရာယီသမရအဖြစ်တင်မြောက်ခဲ့တဲ့ဦးမြင့်ဆွေဟာစစ်အာဏာသိမ်းကာလတလျှောက်လူမြင်ကွင်းထွက်ပေါ်လာမှုအနေကစစ်ကောင်စီတည်ထောင်တိုးဖို့6လတကြိမ်ခေါ်ယူတဲ့ကာကွယ်ရေးနဲ့လုံခြုံရေးကောင်စီအစည်းအဝေးမှာသာတွေ့ရလေရှိပါတယ်ဆက်လက်ပြီးမင်းတမ်းမြို့နယ်တွင်စစ်ကောင်စီကလေကြောင်းတိုက်ခိုက်မှုထပ်မံပြုလုပ်တဲ့သတင်းကိုတင်ဆက်ပေးပါမယ်ချင်းပြည်နယ်မင်းတမ်းမြို့နယ်တွင်ဇူလိုင်လ18ရက်ညပိုင်းနဲ့ယနေ့ဇူလိုင်လ19ရက်မနေ့အစောပိုင်းတွင်အကြမ်းဖက်စစ်ကောင်စီက Y-12 Jet Fighter အမျိုးအစား20ဖြင့်လေကြောင်းတိုက်ခိုက်မှုတွေပြုလုပ်ခဲ့တယ်လို့သိရပါတယ်ဇူလိုင်လ18ရက်ည12နာရီဝန်းကျင်အချိန်မှာကင်ထောက်တိုက်ခိုက်ရင်အမျိုးအစား Y-12 ဖြင့်မင်းတပ်မြို့နယ်အနောက်ချမ်း6/16မိုင်လမ်းမကြီးတစ်လျှောက်ကိုအကြိမ်20ထက်မနည်းဘုံကျဲတိုက်ခိုက်ခဲ့ပြီးယနေ့ဇူလိုင်လ19ရက်မနေ့အစောပိုင်း9နာရီဝန်းကျင်မှာလဲရင်းနေရကို Jet Fighter က2ကြိမ်ပေါင်900ဘုံတီ၄လုံး Y-12 လေယာဉ်က15ကြိမ်ထက်မနည်းတစ်ခါပြစ်ဘုံတီ၅လုံးဖြင့်တနာယီဝန်းကျင်ခန့်ပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့သတင်းရရှိပါရယ်လေကြောင်ပြစ်ခတ်မှုနဲ့ပတ်သက်လို့ဒေသခံတအူကမနေ့အစောကြီး Jet Fighter လာလို့ပြည်ရတယ်တောက်တွေရွာရဲ့အပေါ်နာမှာ6/16မိုင်လမ်းမတစ်လျှောက်အကုန်ပြစ်တာ Y-12 ကတော့ညကလည်းပြစ်တယ်အဲ့ဒီနေရာမှာပဲမနေ့ပြန်ပြစ်တယ်တစ်ခါပြစ်ရင်၅လုံးအခါ20လောက်ရှိမှပြစ်တာအတန်ကတောက်လျှောက်ကြားရတယ်ဗျဖုန်းလိုင်းကအဲ့ဒီဖက်ဆက်မရဘူးအထိခိုက်သေးချမသိရသေးဘူးဗျလို့ဇလင်ကိုပြောပါတယ်မင်းတမ်းမြို့နယ်အနောက်ချမ်း6/16မိုင်လမ်းမတစ်လျှောက်ကိုစစ်ကောင်စီကဇူလိုင်လ10ရက်နေ့ကလေကြောင်းတိုက်ခိုက်မှုပြုလုပ်ခဲ့တယ်လို့ဇူလိုင်လ18ရက်တုန်းကလည်းဘောင်ကျေးရွာဘုံကြီးကျောင်းကိုလေကြောင်းတိုက်ခိုက်မှုပြုလုပ်ခဲ့လို့
ပြည်သူတဦးသေးတဦးတန်ရာရကလူနေအိမ်များလည်းထိခိုက်ခဲ့တယ်လို့သိရပါတယ်။မတပီမြုံနယ်စစ်ပေးဆောင်ပြည်သူများစာနယ်ရိတ်ခါနဲ့ဆေးဝါးပစ္စည်းများအရေးပေါ်လိုအပ်နေတဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်။ချင်းပြည်နယ်မတပီမြုံနယ်အတွင်းစစ်ပေးဆောင်နေတဲ့ပြည်သူများစာနယ်ရိတ်ခါနဲ့ကျန်းမာရေးအတွက်လိုအပ်တဲ့ဆေးဝါးများအရေးပေါ်လိုအပ်နေတယ်လို့ဒေသခံများထံမှသိရပါတယ်။မတပီမြို့ပေါ်မှာစစ်ပေးဆောင်နေတဲ့ပြည်သူများနဲ့ဒေသသုံးဒေသခံပြည်သူများစာနယ်ရိတ်ခါပြက်လက်မှုနဲ့ကြုံတွေ့နေတာကြောင့်အရေးပေါ်လိုအပ်ချက်အများပြားရှိနေတယ်လို့သိရပါဗျ။မြို့ပေါ်မှာစစ်ပေးဆောင်ပြည်သူအများပြားနေတာကြောင့်နယ်ဘက်ရွာတွေမှာစံဝယ်နိုင်ရေးဟာအရင်နှစ်တွေလိုမဟုတ်တော့ဘဲစံပြက်လက်မှုတွေရှိပြီးပြည်မဘက်မှာစံအဝင်အထွက်မရှိတာကြောင့်စစ်ပေးဆောင်ပြည်သူ 3,000 ကျော်အတွက်အရေးပေါ်လိုအပ်ချက်တွေရှိနေတယ်လို့သိရပါဗျ။အရင်နှစ်တွေကဒေသဆန်တွေအလွယ်တကူဝယ်ယူလို့ရတယ်။ဒီနှစ်တော့မြို့ပေါ်ကနေထွက်ပြေးလာတဲ့သူတွေများနေတာကြောင့်အလွယ်တကူဝယ်လို့မရတော့ဘူး။ဒေသခံတွေလည်းစားဖို့မရှိမှဆိုလို့သူတို့စားဖို့လောက်ပဲရှိနေပါတယ်။ပြည်မဘက်ကနေလည်းကားမဝင်တော့အတော်ခက်နေပြီလို့စစ်ပေးဆောင်တဦးထံမှသိရပါဗျ။စစ်ပေးဆောင်ပြည်သူအများပြားမှာမိုးတွင်းကာလဖြစ်နေတာကြောင့်ရာသီတုတ်ကွေးငှက်ဖြာဝန်းလျှော်ဝန်းပြက်စတဲ့ရောဂါအများအပြားခံစားနေကြတာကြောင့်အရေးပေါ်ဆေးဝါးတွေလိုအပ်နေတယ်လို့သိရပါဗျ။ကျွန်တော်တို့နေမကောင်းဖြစ်ရင်နီးစပ်ရာဆေးခန်းတွေသွားပေမဲ့ဆေးမရှိတာရဲ့ဆေးဝါးကုန်တာနဲ့အမြဲကြုံနေရတယ်။ဒီမှာကဒေသခံတွေကစစ်ဆောင်တွေကကာကွယ်ရေးကအတော်များနေတော့ဆေးဝါးလုံလောက်မှုကမရှိဘူးလို့ဒေသခံတအူကပြောပါတယ်မတူပီမျိုးမြို့တင်တိုက်ပွဲဖော်ဆောင်ချိန်မှစပြီးရေစွာဖက်ကိုကားအဝင်အထွက်ရှိတော်လဲဒေသခံကကွယ်တပ်ဖွဲ့အချင်းချင်းအကြားစီရီတဲမမှုကြောင့်လမ်းပိတ်ထားတာတွေရှိနေတဲ့အတွေ့ယခုလိုပြည်သူအများအပြားဒုက္ခနဲ့ကြုံတွေ့နေကြတာလို့သိရပါတယ်ကလေးမျိုးမှာငွေသာရှားပါနေလို့ပြင်ပဆိုင်တွေမှာငွေထုတ်ခတွေဈေးတက်တဲ့သတင်းကိုထပ်မံတင်ဆက်ပေးပါဦးမယ်စကိုင်းတိုင်းကလေးမျိုးကဘန်တွေမှာငွေကိုအကန့်အသတ်နဲ့သာထုတ်ပေးနေတာကြောင့်ငွေသာရှားပါနေပြီးပြင်ပဆိုင်တွေမှာငွေထုတ်ခတွေဈေးတက်နေတယ်လို့ဒေတာခန်တွေကပြောပါတယ်ကလေးမျိုးရှိပုတ်ကလစ်ကဘန်တွေမှာငွေသာထုတ်ယူရမှာ3သိန်းကနေ5သိန်းကျပ်အထိသာထုတ်ပေးနေတာကြောင့်ပြင်ပငွေလွယ်ငွေထုတ်ဆိုင်တွေမှာရခိုင်နှုန်းပေးပြီးငွေထုတ်နေရတာလို့ဆိုပါတယ်လက်ရှိငွေကျပ်တသိန်းကို9000ကနေ10000ဝန်းကျင်အထိဘေးကထုတ်ယူနေရပြီးအရင်ကဆိုတသိန်းကို900ကျပ်သာပေးပြီးထုတ်ယူခဲ့ရတာလို့ဒေသခံတွေကပြောပါတယ်။ရခိုင်နှုန်းကိုသူတို့တောင်းတလောက်ပေးထုတ်တာတောင်းကိုထုတ်ချင်တလောက်ထုတ်မရဘူး။ငွေသာရှားနေတာလို့ပဲပြောတယ်။ဘန်တွေမှာကြတော့အကြခြင်းစောင့်ပြီးမှကုန်ပြီးဘာညာအဲ့လိုပြောတယ်။အခုတော့9သိန်းပြန်ထုတ်ပေးပြီလို့တော့ပြောတယ်။ KP ရော Wave Money ရောအကုန်လုံးပဲငွေထုတ်ခတွေတက်နေတာလို့ကလေးမျိုးခန့်တူကပြောပါတယ်။ဒါအပြင်ဗန်တွေမှာတန်းစီစောင့်ဆိုင်ရတဲ့အချိန်ကြာမြင့်လောနဲ့အတွက်လဲတာမန်ပြည်သူတွေအနေနဲ့ပြင်ပကဆိုင်တွေမှာထုတ်ယူနေတာလို့သိရပါတယ်။စစ်ကောင်စီကဗန်လုပ်ငန်းရှင်ကြီးတွေကိုဖမ်းဆီးအရေးယူလိုက်တဲ့နောက်ပိုင်းမှာပြည်သူတွေကစိုးရိမ်ပူပန်ပြီးဗန်အငွေတွေကိုပြန်ထုတ်တာတွေရှိခဲ့တဲ့အတွက်ပြီးခဲ့တဲ့သတင်းပတ်အတွင်းဗန်တွေမှာငွေထုတ်ဖို့အခက်ခဲတွေးကြုံခဲ့တာဖြစ်ပါတယ်စစ်ကောင်စီကကျပ်သိန်း200နဲ့အထက်ငွေထုတ်ရေးဒီဂျစ်တယ်ငွေကြေးကိုအသုံးပြုကြဖို့ထုတ်ပြန်ထားပါတယ်အပြည့်ရက်ကာလအလွန်လာရှိုးမြို့ကို MNDAA ထိုးစစ်ဆင်နေပြီးတိုက်ပွဲပြင်းထန်တဲ့သတင်းကိုတင်ဆက်ပေးပါမယ်ကိုကန်တက်မှာတော့ MNDAA က၄ရက်ကြာအပြည့်ရကျင်းရမှုပြီးဆုံးသွားပြီဖြစ်တဲ့ယနေ့ဇူလိုင်လ19ရက်နေ့တွင်လာရှိုးမြို့၌တိုက်ပွဲအပြင်းထန်ဖြစ်နေပြီးဖုန်းအဆက်အသွယ်များလည်းပြတ်တောက်နေတယ်လို့သိရပါဗျ။ MNDAA ကဇူလိုင်လ14ရက်ညပိုင်းမှ18ရက်ညပိုင်းအထိတစ်ဖက်သက်အပြည့်ရဆဲချောင်းကျင်းရခဲ့ပေမဲ့အဆိုပါရက်အတွင်းစစ်ကောင်စီကလေကြောင်းနဲ့လက်နက်ကြီးများပြစ်ခတ်တိုက်ခိုက်ခဲ့ပါဗျ။အပြည့်ရရဲ့အလွန်ယနေ့တွင် MNDAA ကထိုးစစ်ဆင်တိုက်ခိုက်နေပြီးတိုက်ပွဲပြင်းထန်နေပါတယ်။လာရှိုမြို့အဝင်မုတ်ဦးအနီးခလာရ၄တက်ရင်ဘက်မှာတိုက်ပွဲအပြင်းထန်ဖြစ်နေပြီးမြို့တွင်ကိုဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့ရှမ်းပြည်နယ်မြောက်ပိုင်းအခြေဆိုင်ရွှေဖီမြေတရင်ဌာနကယနေ့နက်တိုက်ပွဲအခြေအနေကိုရေးသားဖော်ပြထားပါတယ်။
MNDAA တောက်လျှောက်ဝင်နေပြီးစစ်တပ်ကလည်းလေကြောင်းကနေပစ်တဲ့တိုက်ပွဲကနှစ်ဖက်အပြင်းထန်ဖြစ်နေပေမဲ့စကားစကားခံစစ်ပဲရှိတာလို့မြေပြင်စစ်ရေးတရင်ရင်းမြစ်တအူကပြောပါရယ်။လာရှိုမြို့တွင်ဖုန်လိုင်းများပြတ်တောက်နေပြီးဆက်သွယ်ရန်ခက်ခဲနေတယ်လို့လည်းဒေသခံများကဆိုပါရယ်။ဒါအပြင်လာရှိုမြို့ရက်ွက်တစ်တွင်နက်နက်9နာရီခရဲကနေ့လယ်ပိုင်းအထိပြစ်ခတ်မှုများရှိနေတယ်လို့သိရပါရယ်။ MNDAA နီးတူတအောင်တက်မတော်ထီရက်နယ်လည်းကလည်းဇူလိုင်လ14ရက်မှ18ရက်ညပိုင်းအထိ4ရက်ကြာအပြည့်ရက်ကျင်းပခဲ့ပါတယ်။4ရက်ဆက်တိုက်စစ်ကောင်စီတပ်နဲ့တိုက်ပွဲများဖြစ်ပွားခဲ့ပြီးအပြည့်ရက်4ရက်တာအတွင်းမို့ကုတ်မို့မိတ်ကြောက်မဲမြို့နယ်များတွင်အဓိကတိုက်ပွဲများဖြစ်ခဲ့ပြီးတိုက်ပွဲအကြိမ်20ကြော်ဖြစ်ခဲ့ကာမို့ကုတ်ရှိစစ်ကောင်စီတပ်စခန်3ခုကိုသိမ်းပိုက်နိုင်ခဲ့ပြီးလက်နက်အချို့ရရှိခဲ့တယ်လို့ TNL ကယမန်နေ့ညတွင်ထုတ်ပြန်ထားပါတယ် MMA လောကကိုစတင်ဝင်ရောက်လာပြီးဘွဲဦးထွက်ကိုအနိုင်ရရှိသွားတဲ့ချင်းလူငယ်ဆန်မုံဆိုတဲ့အားကစားတရင်ကိုတင်ဆက်ပေးကြပါတယ်အမေရိကန်ပြည်ထောင်စုမှာအခြေချနေထိုင်တဲ့ချင်းလူငယ်ဆန်မုန်ဟာတိုင်းပေါင်းစုံ Mixed Martial Arts MMA လောကကိုစတင်ဝင်ရောက်လာပြီးသူ့ရဲ့ပွဲဦးထွက်အနေနဲ့ပြီးခဲ့တဲ့ဇူလိုင်လ15ရက်မှာပွဲထိုးတက်ခဲ့ရာဒိုင်အမှတ်ဖြင့်အနိုင်ရရှိခဲ့ပါတယ်။ချင်းလူငယ်လေးဆန်မုန်ဟာအသက်20နှစ်အရွယ်သာရှိသေးပြီးအရက်အမြင့်9ပေ9လက်မနဲ့ကိုအလေးချိန်139ပေါင်ရှိပါတယ်။သူ့ပြိုင်ဖက်ကတော့အသက်34နှစ်အရွယ်ရှိပြီဖြစ်တဲ့ဖိလစ်ဟက်ဝုဒ်ဆိုသူဖြစ်ကအရက်အမြင့်9ပေ10လက်မနဲ့ကိုအလေးချိန်136ပေါင်ရှိပါတယ်။အဆိုပါပွဲဟာသူတို့နှစ်ဦးစလုံးအတွက်ပွဲဦးထွက်ပွဲတွေဖြစ်ပါတယ်။ဆန်မုန်ဟာမြန်မာနိုင်ငံရဲ့အချစ်တော်အောင်လက်အန်ဆန်းရဲ့နာမည်ပြောင်အတိုင်းမြန်မာစပအုံးမွေလို့နာမည်ပြောင်ပေးထားတာကိုတွေ့ရပါတယ်။စပအုံးမွေလို့နာမည်ပေးထားတဲ့အတိုင်းအခုထိုးသတဲ့ပွဲမှာပြိုင်ဖက်ကိုဝင်လုံးဖို့အဓိကလှုပ်ဆောင်တာကိုတွေ့ရပါတယ်။ပွဲစဉ်ရဲ့ပထမအချီနဲ့ဒုတိယအချီမှာမတိမ်မယိမ်ဖြစ်ကြပေမဲ့ဒတိယအချီမှာဆန်မုန်ကပြိုင်ဖက်ရဲ့လက်ဘင်းကိုချုပ်ထားပြီးစစ်တိုက်ထိုးကအမှတ်အသာရရှိခဲ့ပါတယ်။ပွဲဖြတ်လူနီနီဖြစ်ခဲ့ပေမဲ့ပြိုင်ဖက်ကပြန်ယုံနိုင်ပြီးအမှတ်အဆုံးအဖြတ်ကိုရောက်သွားကြရာဆန်မုန်ကအနိုင်ရရှိခဲ့တာပါ။ဆန်မုန်ကတော့အမေရိကန်မရောက်ခင်စကိုင်းတိုင်းကလေးမြို့မှာမွေးပြီးကြီးပြင်းလာခဲ့သူဖြစ်ပါတယ်။လက်ရှိအချိန်မှာသူကအမေရိကန်စစ်တပ်မှစစ်တင်နာတက်ရောက်နေပြီးနောက်ထပ် MMA ပွဲတွေကိုလည်းထိုးတက်ဖို့ရှိနေပါတယ်။ယခုအချိန်မှာကဘာအရရက်မှရှိတဲ့တိုက်ခတ်ရေးအားကစားမှချင်းလူငယ်တွေပါဝင်ထိုးတက်လျက်ရှိပါတယ်။သူတို့ထဲမှာဂျက်ဆွာဗန်က UFC တယ်ဂျုံထန်က All in Combat MT တီမိုသေးကမလေးရှားဘောက်ဆင်ဟင်နရီဒီစီလျန်ကကိုရီးယားကစ်ဘောက်ဆင်ဘွင်ကာလာနှင်းကဩစတြေးလျ MMA ဂျွန်မွတ်ကထိုင်းမွေထိုင်းနဲ့အခုဆန်မုံက MMA စရဲအာကစားနယ်ပယ်အသီးသီးမှာထိုးတက်နေကြတာဖြစ်ပါတယ်။နောက်ဆုံးသတင်းတပုတ်အနေနဲ့ကျောင်းသားမြတ်ရဲ့ဆန္ဒပြမှုပြင်းထန်လာပြီးနောက်ဘင်္ဂလားဒေ့ရှ်နိုင်ငံတွင်ဆက်သွယ်ရေးများဖြတ်တောက်ခံရတည်ဆုံးသူနှစ်တာစင်ခန့်ရှိလာဆိုတဲ့နိုင်ငံတကာသတင်းကိုတင်ဆက်ပေးပါမယ်။ဘင်္ဂလားဒေ့ရှ်နိုင်ငံတွင်အစိုးရအလုပ်ခွဲဝေမှုနှင့်ပတ်သက်ပြီးဆန္ဒပြမှုတွင်လူပေါင်း200ဆင့်ခန့်သေဆုံးလာခဲ့ပြီးနောက်ဒီကနေ့တောက်ကြနေမှာတော့အစိုးရကနိုင်ငံတော်ဟန်တယ်လီဖုန်းဆက်သွယ်ရေးများကိုဖြတ်တောက်လိုက်ပါတယ်။ပြင်သစ်တရင်ဌာနတစ်ခုဖြစ်တဲ့ AFP ရဲ့ရေးသားဖော်ပြချက်အရဂျာတာပရေးနှင့်အထိလူပေါင်း32ဦးသေဆုံးသွားခဲ့ပြီလို့ရေးသားခဲ့ပေမဲ့ Writer တရင်ဌာနမှာတော့73ဦးသာရှိခဲ့ပြီးဒီပတ်အတွင်း6ဦးထပ်မံသေဆုံးခဲ့တယ်လို့ဖော်ပြထားပါတယ်။အာဏာပိုင်များကတော့ဆန္ဒပြမှုများကိုထိန်းချုပ်နိုင်ရန်အတွက်မနေ့ဂျာတာပရိနိကစပြီးဖုန်လိုင်းဆက်သွယ်မှုများကိုဖြတ်တောက်လိုက်ပါတယ်။ဒါပေမဲ့ဒီကနေ့တောက်ကြနေမနေ့မှာပဲတနိုင်ငံလုံးမှာဆန္ဒပြမှုများဆက်လက်မြင့်တက်လာဆဲဖြစ်ပါတယ်။နိုင်ငံသားကနေဖုန်းခေါ်မှုကိုလည်းမလုပ်နိုင်သလိုအင်တာနက်ကနေခေါ်ဆိုမှုကလည်းမဝင်နိုင်ခဲ့ပါဘူးဘင်္ဂလားဒေ့ရှ်နိုင်ငံက website မှာသတင်းတင်လေးရှိတဲ့လူမှုကွန်ရက်စာမျက်နှာတွေကလည်းဒီနေ့မှာတော့သတင်းတင်နိုင်ခြင်းမရှိခဲ့ပါတချို့သတင်းတိုက်များရဲ့လူမှုကွန်ရက်အများစုကလည်းသတင်းတက်လာခြင်းမရှိပါဘူး
ဒီနေ့ဝန်ကြီးချုပ်ရှိဟာစီနာရွေးကောက်တင်မြောက်ခံရပြီးနောက်ဒါဟာအကြီးမားဆုံးဆန္ဒပြမှုဖြစ်ပါတယ်ဆန္ဒပြမှုရဲ့အဓိကအကြောင်းရင်းကတော့အလုတ်လက်မဲ့ဥယျမြင့်တက်လာမှုကြောင့်ဖြစ်ပါတယ်လူဥယျ190တန်းရှိတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံတွင်လူဥယျ5ပုံတွင်တပုံဟာအလုတ်အကိုင်းသို့မဟုတ်ပညာရေးမရရှိကြပါ1980ခုနှစ်တွင်ပါကစ္စတန်အောက်ကနေလွတ်လပ်မှုရရှိရန်စစ်တိုက်ခဲ့တဲ့မိသားစုအတွေ့အစိုးရအလုပ်30ရာခိုင်နှုန်းရထားမှုကိုမလိုလားတဲ့ကျောင်းသားများကဆန္ဒပြမှုကိုဦးဆောင်နေတာဖြစ်ပါတယ်။အလုပ်30ရာခိုင်နှုန်းခွဲတန်းချပေးမှုကိုဟာစီနာအစိုးရက2018ခုနှစ်တွင်ဆိုင်းငံ့ခဲ့ပေမဲ့ဒါကိုပြီးခဲ့တဲ့လတွင်တရားရုံးချုပ်ကပြန်လည်အသက်သွင်းခဲ့ပြီးနောက်အခုလိုဆန္ဒပြမှုများကြီးထွားလာတာဖြစ်ပါတယ်အစိုးရကတော့တရားရုံးချုပ်ရဲ့ဆုံးဖြတ်ချက်နဲ့ပတ်သက်ပြီးကန့်ကွက်ခဲ့ပြီးတရားရုံးချုပ်ရဲ့အမိန့်ကိုနိုင်ငံတော်တရားရုံးချုပ်ကရယင်ဆိုင်ငံ့ထားကနောက်ထပ်နာကြားမှုကိုတော့ဩဂုတ်လ9ရက်မှာပြုလုပ်ဖို့ရှိပါတယ်ဇလင်ရုတ်တန်ရဲ့ဒီကနေ့နောက်ဆုံးရသတင်းတွေကိုတင်ဆက်လုပ်ပြီးပါပြီဒေါ်ရရှင်ပရိသတ်အပေါင်းဆရာနာရှင်ဘေးကနေကြေဝင်ကြပါစေရှင်